မင်္ဂလာပါရှင်။ဂရီနီပြည်သူပြည်သားအားလုံးဘင်းကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့တူလူအင်ဆန္ဒတွေပြေဝါကြပါစေလို့ KTFM ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။ KTFM မြန်မာဘာသာရေဒီယိုအစီအစဉ်ကိုနေ့စဉ်မနက်9:00နာရီကနေစတင်ပြီးထိုင်းနယ်7ဝိုင်းမှာ FM Radio Line 100MHz နဲ့ဂရီနီပြည်တွင်းမှာ FM Radio Line 100MHz တို့ကနေထုတ်လွှင့်ပေးနေပါရယ်။ကန္ဒရဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဒါရိုက်ထုတ်လွှင့်ပေးနေပါတယ်။ကျမမော်လေးများပါ2023ခုနှစ်ဩဂတ်စ်လ31ရက်ကြာရာပရင်းနေ့မနေ့ပိုင်းမှာ KTF ဖန်ကနေနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေထဲကကေဖိုးသူတင်နန်းကျောင်းရဲ့အသက်ရှင်နေသတင်းစေးပွဲကိုပြုလုပ်ခဲ့ပါတယ်။ KGZ တပ်ဖွဲ့ဝင်38ဦးKNDF ထံကူပြောင်းဝင်ရောက်ခဲ့ပါတဲ့စတဲ့သတင်းတွေပါဝင်ဂရီနီဒေတာမှနောက်ဆုံးရသတင်းတွေဒေတာအတွင်းသတင်းတွေနဲ့ပကြီအိမ်မက်ဆိုတဲ့ဆောင်းပါးကိုကြားကြရမှာဖြစ်ပါတယ်။ဒါအပြင်ဂရီနီဒေတာအသွေးသတင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ကေဖိုးသူတင်နန်းကျောင်းရဲ့အပတ်စဉ်နေ့တင်နန်းစစ်ပွဲကိုပြုလုပ်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ Grainy B Pro ဆိုမြို့နယ်အတွင်းကကေဖိုးသူတင်နန်းကျောင်းရဲ့အမှတ်စဉ်နေ့တင်ကြားရေးကာလအတွက်တင်နန်းစစ်ပွဲကိုပြီးခဲ့တဲ့ August 1ရက်ပတ်မှာပြုလုပ်ခဲ့ပါတယ်။ Pro ဆိုမြို့နယ်အတွင်းမှာရှိတဲ့ကေဖိုးသူတင်နန်းကျောင်းဟာအခြေခံအင်္ဂလိပ်ဘာသာရနဲ့ကရားစာပေဘာသာရကိုအဓိကသင်ကြားပေးနေပြီးကွန်ပျူတာဘာသာရနဲ့အခြေခံလက်မှုပညာတွေကိုလည်းသင်ကြားပေးခဲ့တယ်လို့သိရပါဗျ။အခုသင်တန်းကို9လကြာသင်ကြားပေးခဲ့တာဖြစ်ပါတယ်။ဆရာဆရာမ9ဦးကနေပြီးကျောင်းသားကျောင်းသူစုစုပေါင်းအယောက်30ကျော်ကိုသင်ကြားပေးနေတာပဲဖြစ်ပါတယ်။အဲဒီသင်တန်းဆင်ပွဲမှာအပတ်စဉ်နေ့ကကျောင်းသားကျောင်းသူစုစုပေါင်း30ကျော်ကိုသင်တန်းဆင်လက်မှတ်တွေပေးအပ်နိုင်ခဲ့တယ်လို့သိရှိရပါတယ်။နောက်ထပ်သတင်းဖြစ်တဲ့ KGZ တပ်ဖွဲ့ဝင်38ဦးက KNDFC ကူးပြောင်းဝင်ရောက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Grainy B မှာဖြစ်ပွားနေတဲ့မြေပြင်တိုက်ပွဲတွေမှာပရာဟိတတပ်ဖွဲ့တစ်ခုဖြစ်ပါဝင်တိုက်ခိုက်နေတဲ့ Grainy Generation Z Volunteer Fighter အဖွဲ့မှတပ်ဖွဲ့ဝင်38ဦးဟာတိုက်ပွဲလှုပ်ရှားနေမြင်ချင်းနှိစက်မှုရှိတဲ့ Grainy မျိုးသားများကာကွယ်ရေးတပ် KNDF တပ်ရဲတီချံပြီးခဲ့တဲ့လပိုင်းအတွင်းကကူးပြောင်းဝင်ရောက်လာခဲ့ပါတယ်။ KNDF ထံကူးပြောင်းလာဖို့စိတ်အားထက်သန်တဲ့ KGZ တပ်ဖွဲ့ဝင်30ရှိဦးကိုပြီးခဲ့တဲ့ August 25, 26, 29ရက်နေ့တွေမှာတရားဝင်တပ်ဖွဲ့ဝင်ဖြစ်ဖို့အတွက်စစ်ရေးပြသင်ကြားပေးတာ၊ Uniform တပ်စင်နာ၊ Medicine တပ်စင်နာတွေကို3ရက်ကြာလက်ကျစ်ပေးခဲ့တယ်လို့သိရပါတယ်။ August 29ရက်နေ့မှာတော့တစ္ဆာရေးတောင်းတာကိုယ်ပိုင်အမှတ်ပေးအပ်ပြီးကျိုးဆိုတဲ့အခမ်းအနားအချင်းချုပ်တရားကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။တကယ်တမ်းဆိုရင်လည်းဒီအခုကျွန်တော်တို့နဲ့ဝင်လာနေတဲ့အဖွဲ့ကကျွန်တော်တို့နဲ့အနီးအဆုံးဟိုတာဝန်ယူနေနေရာမှာတော်တော်ကောင်းပါတော့နော်။ပြီးမှဒေတာအလိုက်တော်တော်ကောင်းအနီးအဆုံးမှုရှိခါကျတော့ကျွန်တော်တို့နားကိုသူတို့ကဝင်လာဖို့အချင်းချင်းဟိုတောင်းဆိုလာတာပေါ့နော်။ကျွန်တော်တို့လည်းအစောပိုင်းတုန်းကသူတို့လည်းသူတို့တပ်ဖွဲ့နဲ့သူတို့ဟိုကောင်းစင်နဲ့သူတို့ရှိခါကြတော့တပ်ဖွဲ့နာမီနာမနဲ့ရှိခါကြကျွန်တော်တို့ကချစ်ချင်တော့မလဲခံသေးဘူးဘာဖြစ်လဲဆိုဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့ကမသိရင်အခြားအဖွဲ့တစ်ဖွဲ့ကိုကျွန်တော်တို့ကတွေ့ခွဲအောင်ဘာမှလုပ်ပြောအခက်လိုက်ခေါ်လိုက်ချင်အားဖြင့်အခြားလူတွေတွေ့ခွဲဆရာတွေဆုံးခွဲဆရာတွေအဖြစ်မှဆိုရဲဟာမျိုးတွေနဲ့ကျွန်တော်တို့ကစဉ်းစားပြရပါတော့နော်ဒါမဲ့နောက်ပိုင်းကကျတော့သူတို့ရဲ့ခံယူချက်သူတို့တပေါ်ထားကျွန်တော်တိုင်တိတိုင်တီတေဟိုလာရပမာပူပေါင်းပါဝင်ချင်လဲဆိုရဟာနဲ့မဟိုကျွန်တော်တို့ကသူတို့ရဲ့တောင်းဆိုမှုရရောပြီးမှဒီနေ့နေ့တောင်းယူရတဲ့ချိန်ရရောမိသားမှုအားသမှုရှိပါကြောင့်ကျွန်တော်တို့ကလက်ခံလိုက်ချင်းဖြစ်တာပေါ့နော်ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF တပ်ရဲ့အမတ်တီတပ်ခွဲမှုတိမတပ်ခွဲမှုမုံညိုကကန္ဒရဝတီထိုင်းကိုပြောနေတာပဲဖြစ်ပါတယ်ခင်ဂျီဇက်တပ်ဖွဲ့ဟာပရာဟိတတိုက်ခိုက်ရေးသမားတွေနဲ့စုဖွဲ့ထားတဲ့တပ်ဖွဲ့ဖြစ်ပြီးလက်ရှိမှာလည်းဒေတာတွေးစစ်ရေးစစ်ရာနဲ့ဤပညာပူပေါင်းတဲ့အပိုင်းမှာတခြားသောတော်လှန်ရေးအားစုတွေနဲ့ပူပေါင်းပါဝင်နေတဲ့တပ်ဖွဲ့တစ်ခုဖြစ်ပါတယ်။ Grainy Generation Z KGZ အဖွဲ့မှတာဝန်ရှိသူကို KNDFC ကူးပြောင်းထားတဲ့တပ်ဖွဲ့ဝင်တွေနဲ့ပတ်သက်ပြီးမေးမြန်းရမှာတော့အခုလိုပြောပါတယ်။
ကျွန်တော်တို့ကတော့ free ပေးထားတယ်ကြာ ဘာလို့လဲဆိုတော့ ကျွန်တော်တို့ အထုပ်တဲ့ပုံစံကိုမသွားတာမဟုတ်ဘူးလေ ဒီ volunteer အတိုင်းပဲ ပါဝင်ချင်တယ်ဆိုရင် ကျွန်တော်တို့မှာ ယူတာဝန်ထမ်းဆောင် အကျယ်တာဝန်ထမ်းဆောင်နိုင်တော့လို့ ဖြစ်တော့မယ်ဆိုရင် ကျွန်တော်တို့ကတော့ လက်ထပ်ခွင့်ပေးတယ် အလိုလေးပဲပေါ့နော် ပြီးခဲ့တဲ့ match လ အတွင်းမှာ KGZ တပ်ဖွဲ့အတွင်းကနေ သူတို့ 38 ဦး ပါဝင်တဲ့ တပ်ဖွဲ့ဝင် 40 ကျော်မှ နှုတ်ထွက်ခဲ့တယ်လို့ သိရပါတယ် တော်လိုင်းအားစု တီတီကလည်း ဘဝရန်သူဖြစ်တဲ့ စက်ကောင်စီကို ဒေါ်လာ တိုက်ခိုက်တဲ့နေရာမှာ အားလုံးပါဝင်ကြတာရှိနေပေမဲ့ အမိတ်တစ်ခု နင်းစနစ်တစ်ခုအောက်မှာ စနစ်တကျသွားဖို့လိုအပ်တယ်လို့ တက်ခွဲမှုမှုညိုကဆက်ပြောပါတယ် အထူးသဖြင့်တော့ green team မှာရှိနေတဲ့ ဒေါ်လာရဲ့ အုပ်စုတွေကအများများကြတယ် အဖွဲ့တွေပေါ့နော် အဖွဲ့ကွဲများကြတယ် ဒါပေမဲ့ KNDF ထံဝေရောက်ကူးပြောင်းလာတဲ့ KGZ တပ်ဖွဲ့ဝင်တွေက ရန်မုံငွေတွေနဲ့အလူရှင်တွေကနေ ထောက်ပတ်လူသာထားတဲ့ M60, AK လက်နက် မျိုးစား 14လက် ကား drone ပစ္စည်းအနည်းငယ်ယူဆောင်လာခဲ့တယ်လို့သိရပါတယ် သူတို့အားလုံးတွေဟာ များသောအဖြစ် အသက် 18 နှစ်ကနေ 25 နှစ်ဝန်းကျင်တွေဖြစ်ကြပြီးတော့ စစ်မြေပြင်မှာ တိုက်ခိုက်ရေးတပ်ဖွဲ့ဝင်တွေအဖြစ်ပါဝင်သွားမယ်လို့သိရပါတယ် ဖေခုံမြို့နယ်က ဆစ်ရှောင်တွေဟာ လက်ရှိအချိန်မှာ ဖေခုံမြို့နယ်တွင် စစ်ရင်းငြိမ်နေတာကြောင့် တချို့က နေရပြန်နေကြတယ်လို့သိရပါတယ် သူတို့နေရပြန်နေရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့ ကင်ရော့ဝတီထိုင်းရဲ့သတင်းထောက် မော်ဆဲမြထွေးက အခုလိုစူးစီးတင်ဆက်ပေးထားပါတယ်ရှင် ကရီနီပြည်နယ်ထိစပ်နေတဲ့ရှမ်းပြည်နယ်တောင်ပိုင်းက ဖေခုံမြို့နယ်မှာ လက်ရှိစီးရင်ငြိမ်နေတာကြောင့် ဆစ်ရှောင်နေတဲ့ပြည်သူတွေဟာရက်ရွာထဲကိုတချို့ပြန်လာနေကြတယ်လို့ ဖေခုံစီရှောက်ရီနှုတ်ရှာသူတူဦးစီကနေသိရပါတယ်ဖေခုံပြားတော့ဆစ်ဆောင်ကတော့ပါလဲစစ်ပွဲဖြစ်တဲ့နေရာကတော့ရုံးနေတယ်စစ်ပွဲဖြစ်ရင်ပြန်လာနေကြည့်တယ်ဒါမဲ့အဲမိစရာမြို့ကမြို့အင်းတွေပါတော့အဲ့ဒါမျိုးရှိတယ်မိစရာကျွာဒီကစီမျိုးညီကမမရာဆိုလာနေကြည့်ဖေခုံမြို့ပေါ်မှာတော့တိုက်ပုံမဖြစ်ပွားတဲ့အတွက်မြို့တွင်းမှာနေထိုင်တဲ့သူရှိနေစေဖြစ်တယ်လို့ဖေခုံစီရှောက်ကူညီ
50ဖြစ်ပြီးရက်ွယ်ထက်ပြက်လာကြဖို့တက်ဆိုင်ရတဲ့ဝရှိသူတို့ဦးစီကနေခွပြချဲရမှသာပြက်ခွေရတယ်လို့မိုးပြေစစ်လျှောက်တည်တန်းခတ်တဲ့ဦးကအခုလိုပြောပါတယ်။ဟိုဒီမှာတည်းနေတဲ့ရက်ွယ်သူတေးရွာသူနင်းနေနေရတယ်ခွေတောင်းလို့နင်းနေတယ်ရတယ်တချို့ကျတော့ပစ္စည်းပြန်ယူအေးတက်ချေပြန်လောက်ကျတော့ခွေပေးတယ်ဒါနဲ့ကျတော့မနေရဘူးသူအချိန်ပေးတော့ပဲနေရတယ်ကိုရရကိုအိတ်ကိုလွတ်လွတ်လပ်လပ်ပြန်လို့မရချသေးတာကြောင့်ဆစ်ချောင်းနေကြတဲ့တီတူတွေဟာစာဝုနေရေးပိုင်းမှာလည်းခက်ခဲရှိလာတယ်လို့အဆိုပါဖေကိုဆစ်ချောင်းရေးလှောက်ရှားသူတူကဆက်ပြောပါတယ်ဆစ်ချောင်းတွေကအဓိကလွားတာတော့ဒီသူ့တော်မှာကျွန်တော်စောင်းနေရတော့လွားတယ်ဘာဖြစ်လဲဆိုတော့ဆောင်းရဘယ်လိုမျိုးပြောရတယ်လဲစစ်တာပေးပဒတဲ့ဒါကစောင်းနေတယ်ကတော်တော်လေးလွားချက်တော်တော်လေးကြီးကြပါဆစ်ချောင်းတွေအဆိုပါမိုးပြင်းနဲ့ဖေကိုမြို့နေပြည်သူတွေဟာ2023ခုနှစ်တိုင်းပွဲစတဲ့ဖြစ်ပွားနေစဉ်ကတည်းကစီးပီးရှောင်နေကြရတာကြောင့်အခုချိန်ဟာစစ်လျှောက်ကလာနေနေကြော်လာပြီးဖြစ်ပြီးရရထဲလည်းအခုချိန်ထိလွတ်လွတ်လပ်လပ်ပြန်နေကြလို့မရသေးဘူးလို့လည်းသိရပါတယ်ကနေယောဒီထိုင်းရဲ့သတင်းတွေကိုအင်တာနက်မလို့ပဲမိုဘိုင်းဖုန်းရှိုံနဲ့အလွယ်တကူဖမ်းယူနားဆင်နိုင်ပါပြီ KTFM ရဲ့ရေဒီယိုအစီအစဉ်ဖြစ်မြန်မာဘာသာနဲ့ဂရင်းဘာသာကိုနေ့စဉ်ထုတ်လွှင့်နေပြီးထိုင်းနဲ့ဂရင်းနဲ့ဆက်မှာတော့100 MHz နဲ့ဂရင်းပြည်တွင်းမှာတော့108 MHz မှာနေ့စဉ်ဖမ်းယူနားဆင်နိုင်ပါတယ်မြန်မာဘာသာရေဒီယိုအစီအစဉ်ကတော့မနေ့9နိုင်နဲ့ဂရင်းဘာသာအစီအစဉ်ကိုညနေ9နိုင်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ဒါအပြင်ကနော်ဒီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပြနေတဲ့တစ်ချိန်တည်းမှာပဲထိုင်းဂရင်းနီနဲ့ဆက်တဲ့ဂရင်းနီပြည်တွင်းမှာရေဒီယိုဒါမှမဟုတ်လက်ကိုက်ဖုန်းနဲ့ဖမ်းယူနားဆင်နိုင်ပါတယ်ရန်ကုန်မြို့ချင်းဆိုင်တီမောလက်စတေအရှိတီမောနိုင်ငံတန်ယုံမှာယာယီတာဝန်ခံအဖြစ်တာဝန်ထမ်းဆောင်နေတဲ့တန်ယုံကြီးကဲကိုစက်ကောင်စီကစက်တင်ဘာလ3ရက်နေ့နောက်ဆုံးထားပြီးနိုင်ငံမှနှိထုတ်လိုက်ခြင်းပေါ်အရှိတီမောနိုင်ငံအစိုးရနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကဥပဒေမဲ့လောက်ရတစ်ခုအဖြစ်ရှုတ်ချပြောဆိုလိုက်ပါတယ်။
သတိပေးမှုတွေပြုလုပ်နေတဲ့ကြားကနေ NUG နဲ့ထိတွေ့မှုတွေလှုပ်ဆောင်နေတဲ့အရှိတီမောနိုင်ငံဟာမြန်မာတီမောနိုင်ငံအကြားရင်းနှီးမှုထိခိုက်စေတာတမက NUG ရဲ့လှုပ်ရတွေကိုအားပေးရရောက်တာကြောင့်ဩဂတ်စ်လ25ရက်နေ့ရက်စွဲနဲ့နိုင်ငံကနေထွက်ခွာပြီးစာနဲ့အကြောင်းကြားခဲ့တယ်လို့စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကပြီးခဲ့တဲ့ဩဂတ်စ်လ29ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့အဲ့ဒီလှုပ်ရကိုနိုင်ငံသတ္တမရေးကိစ္စတွေမှာဆုံးဖြတ်ပိုက်ခွင့်ရေးဟာပြည်သူကတရားဝင်ရွေးကောက်ထားတဲ့အစိုးရမှသာရှိပြီးနိုင်ငံအာဏာကိုအတ္တမလူယူထားတဲ့စစ်ကောင်စီအနေနဲ့ဆုံးဖြတ်ပိုက်ခွင့်မရှိတဲ့ဥပဒေမဲ့ပြုကျင့်တာဖြစ်တယ်လို့ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဌာနကပြီးခဲ့တဲ့ဩဂတ်စ်လ29ရက်နေ့မှာပြောဆိုထားပါတယ်။ဒါအပြင်အရှိတီမောနိုင်ငံအစိုးရကလည်းစစ်ကောင်စီရဲ့အဲ့ဒီလှုပ်ရကိုရှုတ်ချပြီးအရှိတီမောနိုင်ငံအနေနဲ့မြန်မာနိုင်ငံပြည်သားနဲ့အတူရပ်တည်တာဖြစ်တယ်လို့စစ်ကောင်စီဘက်မှလည်းလူခွေရေးလိုက်နာပြီးငြိမ်းချမ်းစွာပြည်ရှင်ဖို့ကြေညာချက်ထုတ်ပြီးတိုက်တွန်းထားပါတယ်။အရှိတီမောနိုင်ငံအနေနဲ့အာဆီယံအဖွဲ့ဝင်နိုင်ငံအဖြစ်လျှောက်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးယာယီအနေနဲ့ဆိုင်ငတ်ထားဖွယ်ရှိနိုင်ကအာဏာပြရပြီဆိုမှအဆင်ပြေသွားမှာဖြစ်တယ်လို့လည်းဦးတန်းစွန်းနိုင်ကပြောပါရယ်။လက်ရှိစစ်ကောင်စီအုပ်ချုပ်နေတဲ့နိုင်ငံအတွင်းသူတို့ခွင့်မပြုတဲ့အဖွဲ့အစည်းနဲ့ဆက်ဆံမှုပြုလုပ်နေခြင်းဟာအရှင်နိုင်ငံအနေနဲ့လက်သက်မခံနိုင်တဲ့အပြုအမူဖြစ်တာကြောင့်စစ်ကောင်စီရဲ့အဲ့ဒီလှုပ်ရဟာထောက်ခံကြောင်းစစ်ကောင်စီထောက်ခံသူတွေကလည်းလူမှုကွန်ရက်စာမျက်နှာတွေမှာပြောဆိုကြပါတယ်အရှိတီမောနိုင်ငံဟာအင်ဒိုနီးရှားနိုင်ငံရဲ့လက်အောက်ခံအဖြစ်ပြပခစစ်ပွဲတွေနဲ့ငတ်မှုခေါင်းပေါင်းမှုတွေအောက်မှာနှစ်ပေါင်း20ကျော်နေခဲ့ရပြီးနိုင်ငံတကာဖိအားပေးမှုတွေကြောင့်လူမှုဆန္ဒခါယူပွဲပြုလုပ်နိုင်ခဲ့ကအချုပ်အခြားအာဏာပိုင်ဆိုင်တဲ့နိုင်ငံအဆင့်တို့ရောက်ရှိလာခဲ့သလိုအခုလက်ရှိမှာလည်းအာဆီယံနိုင်ငံဝင်အဖြစ်လျှောက်ထားပြီးတဲ့နောက်အဖွဲ့ဝင်နိုင်ငံအားလုံးရဲ့သဘောတူညီမှုအရမူအားဖြင့်လက်ခံချင်းခံရတဲ့နိုင်ငံဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့ဇွန်လလကအရှိတီမောနိုင်ငံရဲ့အစိုးရကျန်းကျိဆိုပွဲမှာဖိတ်ခေါ်တဲ့အခါမှာမြန်မာနိုင်ငံကိုစား NUG ရဲ့နိုင်ငံခြားရေးရာဝန်ကြီးဒေါ်စင်မအောင်ကိုသာဖိတ်ကြားခဲ့ပြီးစစ်ကောင်စီကိုခြံလှပ်ထားတဲ့ပုံမှာစစ်ကောင်စီဘက်ကလည်းတန်ယုံကြီးကဲတွေကိုစစ်ခေါ်သတိပေးခြင်းတွေပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။စစ်ကောင်စီထိန်းချုပ်ရာဖပိုမြို့မှာအုတ်ချုပ်ရေးရန်တရားအားလုံးလုံးဝရဆိုင်လိုက်ကယနေ့ချိန်ထိလက်ပတ်၍မရတော့ဘူးလို့ KNUG အမျိုးသားအစည်းအရုံးမူတျော်ဖပိုခိုင်တမဟာငါပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်ကြီးစောကလေတို့ကပြောပါရယ်2021ခုနှစ်ကလေးကစပြီးဖပိုမြို့မှာရှိတဲ့စစ်ကောင်စီအုတ်ချုပ်ရေးရန်တရားအောက်မှာရှိပညာရေးကျန်းမာရေးနဲ့တခြားသောလုပ်ငန်းစီတွေကိုလက်ပတ်နိုင်ခြင်းမရှိတော့သလိုယနေ့ချိန်ထိရပ်တန့်ထားတဲ့မြို့တွေထဲမှာလည်းပြည်သူတွေအနည်းငယ်သာကြံရှိတော့တယ်လို့ဒုတိယဗိုလ်ကြီးစောကလေတို့ကဆက်ပြောပါရယ်။ဒါအပြင်ဖပိုမြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံရှိဝန်ထမ်းအားလုံးထွက်ခွာသွားဖို့ကိုလည်း KNU တပ်မဟာ9ကပြီးခဲ့တဲ့2022ခုနှစ်ကလေးကစပြီးအမိတ်ပေးထုတ်ပြန်ထားသလိုလက်ရှိအချိန်မှာအဲ့ဒီမြို့မှာရှိတဲ့အုတ်ချုပ်ရည်တချို့ဟာကမ္မမောင်းမြို့မှာပြန်လည်ဖွင့်လှစ်လည်ပတ်နိုင်ခြင်းရှိခဲ့တယ်လို့ KNU ကပြောပါရယ်။ကမ္မမောင်းမြို့ဟာ KNU တပ်မဟာ9ရဲ့နယ်မြေထဲမှာရှိတဲ့အတွက်စစ်ကောင်စီလက်အောက်ခံတာဝန်ထမ်းဆောင်နေတဲ့ဌာနဆိုင်ရာဝန်ထမ်းနဲ့အုတ်ချုပ်ရည်မှုအားလုံးနှုတ်ထွက်ပြီးထွက်ခွာပေးကြဖို့ပြီးခဲ့တဲ့ဩဂတ်လ10ရက်နေ့မှာ KNU တပ်မဟာ9ကထပ်စစ်အမိန့်ထုတ်ပြန်ကြေညာခဲ့ခြင်းရှိခဲ့ပါရယ်။ဩဂတ်လ23ရက်နေ့မှာတော့ဖပြမျိုးရဲ့ရက်ွက်တိမာတိရှိတဲ့ဖပိုရဲစခန်းကိုကရီအမျိုးသားလူမျိုးရဲတက်မတော် KNN တက်မဟာငါပူပေါင်းတက်ဖွဲ့တွေဝေရောက်စီးနင်းခဲ့တာတနတလဲနဲ့ကြီးစားတချို့ကိုလည်းတိမ့်စီရမိတယ်လို့ KNU ဘက်ကပြောပါတယ်မူတျော်ခရိုင်တက်မဟာငါနယ်မြေထဲမှာနေ့စီလူလူတိုက်ပွဲဖြစ်ပွားနေတယ်လို့အဲ့ဒီနယ်မြေအတွင်းမှာရှိတဲ့စစ်ကောင်စီတက်စခန်းထံရိတ်ခါတဲဆောင်ဖို့မရစေရအတွက်စစ်ကောင်စီလာတဲ့လမ်းကြောင်းဖြစ်တဲ့ဖပိုကမ္မမောင်တမဟာနိနယ်မြေဆက်တမဟာသုံးဘက်တက်လာတဲ့မူတယ်လန်းဘက်ကိုလည်းပြစ်ခတ်မှုတွေနေ့စဉ်ရှိနေတယ်လို့မူတျော်ခိုင်တာဝန်ရှိသူရဲ့ပြောဆိုချက်အရသိရပါတယ်ကင်ရာဝတီထိုင်းဒသင်းဌာနကနေတင်ဆက်ပေးနေတဲ့သတင်းစောက်ပါ
interview FM အစီအစဉ်တွေကိုကနရဝတီထိုင်းပရိသတ်တွေအနေနဲ့ဝေဖန်အကြံပြုစာပေးပို့နိုင်ပါတယ်ဝေဖန်အကြံပြုစာပေးပို့လိုပါကကနရဝတီ @gmail.com နဲ့ကနရဝတီထိုင်းရဲ့ Facebook Messenger မှာတဆင့်လူလတ်စွာအကြံပြုပေးနိုင်ပါတယ်ကျမနာမည်ကတော့တသက်ဆိုပါအများစုကကျတော့တချို့ကတကယ်ရှင်းနေရကျတော့မတက်လို့လဲခေါ်ရဲတချို့ကကျတော့တက်လို့လဲခေါ်ရဲအဲတချို့ကကျတော့လဲတက်ဆိုလို့ပဲဒီတိုင်းမျိုးခေါ်ကြရပါတော့သူမကတော့ဂရီနီဘီကအသက်20နှစ်အရွယ်ရှိတဲ့ပျောင်မြောက်တဲ့ပကြီလက်ရပိုင်ရှင်အမျိုးသမီးတူပါဇာတိကတော့ဒီမော့ဆိုမြို့နယ်အောက်တပြေကျေးွာကဖြစ်ပါတယ်မောင်နှမ6ယောက်ရှိတဲ့ထဲမှာထူးထူးခြားခြားအမှုပညာကိုယူသူနေသူတူလဲဖြစ်ပါတယ်မတက်က2021ခုနှစ်အတွင်းမှာပဲ TV အစီအစဉ်တစ်ခုကနေတဆင့်ပကြီဆွဲချင်းကိုစတင်တရီထားမိလာပြီးအဲ့ဒီနောက်မှာပဲအင်တာနက်ဆိုရှယ်မီဒီယာကတဆင့်ပကြီဆွဲနည်းကိုစပြီးလေ့လာခဲ့တယ်လို့ဆိုပါတယ်ဒီကနေ့တော့ပကြီဆွဲရတာကျော်ဒီကဆိုရှယ်မီဒီယာကနေစပြီးမှလေ့လာအများရပါတော့နောက်ဥပမာ Facebook တို့ YouTube တို့ကအဓိကတော့ YouTube ပေါ့ YouTube တို့များရပါတော့ခဲနာတချောင်းတဲ့ပုံတွေကိုကျွားအောင်ဆွဲလို့ရတယ်ဆိုတာကိုသိပြီးတဲ့နောက်ပကြီပညာကိုအားတက်တရောလှစ်လာဖြစ်ခဲ့တယ်လို့သူမကပြောပါတယ်။အဲ့ဒီတုန်းကသူမအသက်19နှစ်ပဲရှိပါသေးတယ်။မတဲရဲ့မိဘတွေကတော့အမှုပညာနဲ့အလန်းဝေးတာဖြစ်လို့သူမရဲ့ဝါသနာကိုအလေးမထားခဲ့ကြပါဘူး။ဒါကြောင့်လဲသူမကပကြီပညာဆိုင်ရာသင်တန်းသုံးဆုံးတရာတက်ရောက်ခဲ့ခြင်းမရှိပါဘူး။လေးလာရဲ့ချင်းတော့မှကျတော့စာလေးလာတော့ကျတော့အဓိကအခက်ခဲကကျတော့ဟိုကိုကပကြီးပညာသူကိုတင်တဲ့အခါမှာတင်တဲ့တက်ချင်တယ်ပေါ့နော်အဲ့မှာတင်တဲ့တွားတက်မယ်ပါ냐ဆိုလို့ရှိရင်အင်အားခွင့်မပြုလို့မတက်ခဲရတာဘာမျိုးပေါ့နော်မတက်ရဲ့မိဘတွေကသူမကိုအစိုးရဝန်ထမ်းဖြစ်စေချင်ခဲ့တာပါဒါပေမဲ့သူမဝါသနာပါရအမှုပညာကိုသာပတ်ပိုးမှုတစုံတရာမပါပဲရွေးချယ်လျှောက်လှမ်းခဲ့ပါတယ်ဒါကြောင့်လဲပကြီဆွဲတဲ့နေရာမှာအသုံးပြုရတဲ့ပျက်စီးကိရိယာတွေကိုလည်းသူကိုယ်တိုင်ရုံးကန်ပြီးရှာဖွေခဲ့ရတယ်လို့ဆိုပါတယ်။ YouTube လို့ခေါ်တဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်ပကြီဆွဲနည်းကိုအချိန်တော်တော်ကြာလေ့လာခဲ့ပြီးခဲတာနဲ့သာဆွဲရတဲ့ခဲပကြီကိုသူမကတနည်းကြာဆွဲခဲ့ပါတယ်။နောက်ပိုင်းမှာတော့ပကြီအမျိုးအစားစုံစုံလေးလေးကိုဆွဲလာခဲ့ပါတယ်။အခုအချိန်မှာတော့ဂရီနီဘီလိုက်ကောမြို့ကစားတောက်ဆိုင်တချို့မှာမတက်ရဲ့နှံရကပကြီဝေါ်ဖိတ်လက်ရကိုမြင်နေရပါပြီ။နှံရကပကြီတွေကိုစားတောက်ဆိုင်၅နေရာအထိဆွဲခဲ့ပြီးပြီလို့သူမကပြောပါရယ်။မတက်ကသူမရဲ့အမှုပညာဝါသနာနဲ့ရေရှည်အသက်မွေးဝါးကြောင်းပြုဖို့ဆုံးဖြတ်တဲ့အခါမှာလဲဒွိဟဖြစ်ခဲ့ရပြန်ပါရယ်။ဒါကြောင့်လဲသူမရွေးချယ်မှုကိုနောက်ထပ်ရမိခဲ့ဘူးတယ်လို့ဆိုပါရယ်။အစိုးပိုင်းကကျတော့ဟိုဒီပုံဆွဲတာကိုစွန့်လွတ်လားဆိုပြီးတော့မှအချားပြင်ပါအလုပ်တစ်ခုခုဝင်ပြီးတော့အလုပ်လုပ်မယ်လို့တော့တွေးဘူးရပေါ့နော်တွေးပြီးတော့မှပုံဆွဲပဲနဲ့နှစ်လသုံးလလောက်ထိနေဘူးရပေါ့ဒါပေမဲ့ဘလို့မှစိတ်ကမရောက်ဘူးနော်ဒီပုံဖက်ဖက်အောင်ရောက်တဲ့ခါကျတော့ဒီပုံဖက်ကိုပဲအာဘလို့ပဲဖြစ်ချင်တာဖြစ်သွားမယ်ဆိုပြီးတော့မှဒီပုံဖက်ကိုပဲပြန်ပြီးလေ့ခဲပေါ့နော်ဒါပေမဲ့သူမရဲ့ပြင်းပြတဲ့စန္ဒတွေကြောင့်ပဲအခုအချိန်မှာသူမရဲ့အမှုပညာနဲ့သူမအသက်မွေးဝမ်းကြောင်းပြုနိုင်ပါပြီသူမကရေရှည်အတွက်သွေးပူမနေတော့ပဲပကြီးပညာနဲ့သာရဲရဲဆက်လျှောက်နေပါတယ်။မတက်ရဲ့ကိုလုံနိုင်စွာအပေါ်ကိုကုံယူမှုကလည်းရိုးရှင်းပါတယ်။ပကြီးကတခြားချောချောမွေ့မွေ့ပြီးမြောက်သွားတဲ့အခိုက်တက်ဟာကိုကုံယူရဆုံးအချိန်ဖြစ်တယ်လို့သူမကပြောပါတယ်။ကုံယူရတဲ့အချိန်ကတော့လေဟိုအခြားထိထူးရမဟုတ်ပါတော့ကိုဆွဲရဲ့ပုံတစ်ပုံကလုံးဝအဆင်ပြေရှုံးမှုနဲ့ပေါ့နော်ပြီးမြောက်သွားတဲ့အချိန်ပေါ့နော်ကိုပုံကိုတေချာကိုတေချာတစိမ့်စိမ့်ကြည့်ပြီးရတဲ့ပီတိပေါ့နော်အချိန်ကုန်ရဆုံးပေါ့နော်အင်တာနက်ပေါ်ကနေတဆင့်ပကြီးပညာလေ့လာခဲ့တဲ့မတ်သက်ဟာအခုမှတော့ပကြီးဆွဲတာအပြင်သူမရဲ့ကိုပိုင်ပကြီးတင်နန်းကိုပါဖွင့်နိုင်ပါပြီတင်နန်းပေးရေးပကြီးဆွဲရေးပကြီးကားချက်ရောင်းရင်းနဲ့ဘဝကိုရက်တည်နေပါတယ်ပကြီဆွဲပြီး၃နှစ်အတွင်းမှာတင်တန်းခုနှစ်ခုဖွင့်ခဲ့ပြီးပါပြီ။ပကြီကအချက်20ရောက်ခဲ့ပြီလို့သူမကပြောပါရယ်။ပကြီအမှုပညာပေါ်အခြေချဖို့ရွေးချယ်ပြီးတဲ့နောက်ပိုင်းမှာသူမရဲ့ပကြီကားကိုနိုင်ငံတကာဝေဆက်တဲ့အထိစူးစမ်းသွားချင်တယ်လို့လည်းပြောပါရယ်။
ยี่มันเช็ดปัญหาจ้าเราถ้าดูเราลงว่าไม่เจ้าสวยไหมคุณเอาไปมาดีปจีโลกาอันนี้ชี้ชายได้ใช่ไหมวะเนาะดีปจีเนี่ยเป็นตัวพิเศษวะเนาะอันใหญ่เราตัวโปรเฟชชั่นเนี่ยใหญ่เลยอันใหญ่ใช่วะเนาะโปรเฟชชั่นเนี่ยอาร์ติสต์เดียวนี่เนี่ยเลยพิเศษเนี่ยว่าพี่ว่าอินเทอร์เน็ตเนี่ยไปมาเลยวะเนาะโอ้เด็กเกี่ยวโอ้บุญสันไลน์เนี่ยอาร์ติสต์เดียวพิเศษเนี่ยวะเนาะแม้แต่ก็ตัวมาเยี่ยมเช็ดกูเอาเทปพอในบุเล่เมียลีลาเซ่พี่ป่าเลยအနုပညာနဲ့အသက်မွေးဝါးကြောင်းပြုဖို့စိတ်တွေးဟဖြစ်ခဲ့တဲ့မတ်သက်ကတော့အခုဟာစိတ်ဓာတ်ပြတ်သားသူတူဦးဖြစ်သွားခဲ့ပါပြီ။အောင်မြင်တဲ့ပကြီးဆရာတူဖြစ်ဖို့လဲသူမမှဲ့နေတဲ့အိမ်မက်ပါပဲ။ကိုဝါဒနာကိုပတ်ပိုးမှုမရှိတဲ့ဂျာကဖြစ်အောင်ရှောက်လန်းနိုင်တဲ့အမျိုးသမီးငယ်မတ်သက်ရဲ့လုံနိုင်စွမ်းကလည်းလေးစားအားကျစေရပါဒီကယံရိုးရအောင်เนาะဒီကြီးကွင်းဘက်အဖွားရေပုံပေါ်အဲ့လိုတစ်ခုနေနေဆွဲမယ်ပေါ့ဒီမှာရောက်တော့ရောက်ခိုက်ဆိုပြီးတော့အဲ့လိုအစီအစဉ်နဲ့ဆွဲဖြစ်သွားအောင်เนาะချင်းကစပြီးဂရီနီဒေတာတွေကကရောတိုင်းရင်းသားတွေရဲ့တိတ်တချင်းတွေကိုဒိုးဤကထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။တချင်းနံပါတ်1ရဲ့ကောင်းစီကတော့အပျော်ဆုံးကကရောဒေတာဖြစ်ပြီး
တချို့ရဲ့အသေးပဲကတော့အပျော်ဆုံးနေရာဒေတာကကိုယောဒေတာဖြစ်တယ်။လေယာတောင်ယာတွေလောက်ကိုက်စားတောင်ရေသွာလာလှောက်ရှားနေချိန်မှာပျော်ရွှင်စွာတခြင်းဆိုရတယ်။အမြင့်ဆုံးတောင်ကခေါ်သမောတောင်အပျော်ဆုံးရွာကဟိုယာရွာအကြီးဆုံးမြင့်ချောင်းကထူချောင်းဖြစ်ပြီးအရသာအရှိဆုံးဆန်ကကိုယောဆန်ဖြစ်တယ်ဆိုတဲ့အကြောင်းနဲ့စုံလင်သောအသည့်အပွင့်တွေနဲ့အတူကြီးငယ်မျိုးစုံပြောရွှေစွာနေထိုင်ကျဲစားနေတာကဒုကယောတိတမဆိုတဲ့အကြောင်းပဲဖြစ်ပါတယ ဒီအတချင်းတပုတ်ရဲ့ကောင်းစီကတော့
နိုင်ငံရချရောက်သွားတော့အခါပဲဖြစ်ပြီးဒီချစ်ရဲ့အသေးပဲကတော့သူများနိုင်ငံရောက်တဲ့အခါမှာရည်ကြည်မှုဘာသာစကားအနေအထိုင်အစားအသောက်တွေအခဲအခဲရှိပြီးအထူးကြံဆန့်နေတဲ့အကြောင်းနဲ့အစားအသောက်ကောင်းသလောက်ရွာကငပြောယူဟင်းလောက်အရသာမကောင်းဘူးဆိုတဲ့အကြောင်းဒါကြောင့်မိပါတွေရဲ့ပြောဆိုဆုံးမမှုတွေနေမြေဒေသတွေကိုတတိယပြီးပြန်ချင်တယ်ပြန်ချင်ပေမဲ့လည်းနိုင်ငံရချဖြစ်နေလို့မပြန်နိုင်ဘူးဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဒီတူလေရဘုကိုရာအေကာဘုဆေလေလာနမဟေမိကေတီကိုယောတုတ်လီတူယာချင်းနံပါတ်၃ရဲ့အကောင်းစီကတော့အရင်ကဆိုလှတယ်ဖြစ်ပြီးတချင်းရဲ့အသေးပေကအရင်နှုတ်ကဆိုရွေးချယ်မှုတွေမှားခဲ့လို့အခုတော့တယောက်တည်းကြီးကျန်နေခဲ့ရတယ်အရင်ကလို့အခုထိချုံမောလှပနေတော့ပဲအချစ်ဆလံလေးပြန်ဆချင်တယ်အခက်အခဲရှိရင်ဖြေရှင်းပေးပါမယ်အဓိကတော့အချစ်ပဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်Let me
ခုနားဆင်ခဲ့ရတာကတော့ဂရီနီတိုင်းရင်းသားတွေကကယောတိုင်းရင်းသားတွေရဲ့တိတ်တချင်းတွေပဲဖြစ်ပါတယ်။မနေ့ဖြန်မှာလဲဂရီနီတိုင်းရင်းသားတွေကဘယ်လူမျိုးစုတွေရဲ့တိတ်တချင်းတွေကိုထုတ်လွှင့်ပေးအောင်မလဲဆိုတာစောင့်မျှော်နားဆင်ကြပါဦးရှင်။
ရင်းနေပြည်အတွင်းဖြစ်ပျက်နေတဲ့သတင်းတွေစောင်းပါးတွေကိုကင်နရာဝတီထိုင်းအက်ပ်ထဲမှာတစုတစီတဲ့ဖတ်ရှုလို့ရပါပြီ။ကရင်းနေသတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်နဲ့ကရင်းနေပြည်သွေးစစ်ဘေးရှောင်တွေကြားတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကင်နရာဝတီထိုင်းအက်ပ်ကို download ဆွဲပြီး website စာမျက်နှာများနဲ့ YouTube channel မှာတစ်စစ်သတင်းစောင်းပါးဗီဒီယိုများကိုတနည်းအားထဲတွေကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ app မှာရရှိလာတဲ့ဝင်ငွေတွေကိုကရင်းနေပြည်အတွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီတော်မှာဖြစ်ပါတယ် KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF ဖန်ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။